Tila tila yuja me tila daun leja ahabade. ตะบิโดอาตะบิโดอะสินตนะอะสินตนะมหาวาทีละเปโรมุบาเพยามหาวาทีละเปโรมุบาเพยายะมะวะดัมมิตังวะทีฐะมหาวาทีละอะสินตนะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัตตะ Lunabhyamma Tadavadu I Uzo Dhugo Kanyuro Mudaito Yaswabhya Shiko Gadabhai Ogdhandaranangesami Dhamandaranangesami Dhangandaranangesami Dudiyambi Bodhandranangesami Dudiyambi Dhammandranangesami Dudiyambi Dhangandranangesami Dudiyambi Bodhandranangesami Dudiyambi Dhammandranangesami Dudiyambi Dhangandranangesami เตยาโกเลเตยาโกเลสิกเวสเวสิกเวสเวอเมสิกัมมีเตยาโกเลเตยาโกเลสิกเวสเวสิกเวสเวตังกาโกเลเตยาโกเลสิกเวสเวอเมสิกัมมีอิตระณะกัมมนังปริโภณัง Anadibhadavuramanidekhavadantamadiyami Tuhadale Madhabe Mechongjemi Adina Dhanavuramanidekhavadantamadiyami Tuhosale Makuve Nyechongjemi Amidu Maisa Sara Viramani Dekhavadantama Diyami Kamagomwe Mamave Nyechongjemi Mudawada Viramani Dekhavadantama Diyami Lenya yule, mabiove, nyechongjemi, turamira yami zabama datana uramni dekhavadantama diyami. Teya yule, madaube, nyechongjemi,
Idame bonyam. Saibhanata. Kiseyo. Odu. Idam bonyabhaga. Tabata dana. Pazima. Kirido dodi. Yaneyaku. Yulo yado. Kudo kamu. Asuzudi. Sinya kade. Chonye yama. Nyane bando. Nemyan tochao. Yama buya balo i. Shimbeya. Vida tambadi dayagi naluna neibando na chanda biswanda swado. Tidharani na abaya beda si beda dharana gondo yane daduda gawa. Na winga tamana gada inga ngaba inga pisi nga tamana gada inga ngaba inga ngadana biso la swado. Ariya ganda ariya chaya gondo dura gondo diadene lele yudega jindom kanyu saudi ramu ado. Pause dan dana joma lodi jebe dolan sinze jebe tado. Abara madam dana dedi dodi mado abye madong da ado. Wenyo bala dam peyaza jito riya dura gondo ga gong babi zwa yelo chimondo bana biu ado. Tamadi tamwadani gang ubazara tamadi abana tamadi usado mimi esai kodi jiji ngapisi neng babi tado. Tilan luda mana tamando longyo tama sounding neng dong ngaba do tila dong nyago tadu gangka dong nyeng nyeng dwa sounding nyakong biwe. Tomi dara nagong dong ma ngaba tila kune tija tama tila wanda pija kong do tino agong do ti. Abama dina dana tila bawa na liu do kudo kamu deya doma do go. Mami malayo mabo masalo swato abama da konya dari daya pshin. Tamba di da kongtwa madwe piso na jasi konya dari. ไปดูดูดูว่าหาราก็จะได้กันได้ทั้งตัวอย่างคนในเซฟี่ทัศนาราได้กันได้ทั้งงานอย่างงานเซนคู่ที่นี่ในเซตตัวเย่เชลล่ากูลากูลาในทั้งเชคคู่เนาะไปดู อันนี้ได้ชั่วเมตตาชั่วเมตตาที่อ่ะอามิตาธรรมอยู่เนี่ยช่วยจีเมียพยาจีเมียโดนนั่นช่วยจีนาธรรมอยู่ด้วยนั่นเส้นจีมาเร่อทุลุเบติยาเวติยาเวเย่ที่ไหนไปลุเบติยา ไอ้ดอกอริยาเวด้วยกายอาญาณอาภิชุดิ้งปีรสิสิงจักรุงโตแต่กายอุบัญชันเด็กมาอีดอกมามีอีเด็กมาอีเวเมตตาตัวมาผู้สองบรรณาจิตปีรอริยาสังขวัจิตยาเวด้วยลวัฏฐานิโกปัมปูปีรอ เชื่อบ่ในอ๋อซาซาญาญาก็สิ่งที่ชมวิเนบุตรด้วยธรรมะนั้นก็ต้องเชื่อเพื่อลูกท่านจะได้ลูกเชื่อมีตาจูมีอาการเป็นโรคเป็นยี่ตัวเชื่อมีอดอดอมาอายุสุยกุมามาโมเนตุจะเทิดทันเชื่อชี้เนี่ยเชื่อสิ่งกุมารียังอุดมมาแล้วก็ผู้ต้องช่วยตลอดละผู้เดินเวทเทศัยเนี่ย มันยังมาปลาสตาปลาจ่าเสียชูมันดีมือมันก็อุดมมาอุดมเอาตัวเองเสีย
ဒီတိဒုရဏတကာယဒိဋ္ဌိတတ္တရာဒိဋ္ဌိဩဇိတာဒိဋ္ဌိအစရှိသောရှောင်းစေနပါသောဒိဋ္ဌိတို့ကိုအကျဉ်းမဲ့ပေတ္တတော်မူတတ်သောမြတ်စွာဘုရား ဒေရှင်တော်မြတ်ဘုရားအမြာမကံငိမ့်တဲ့နိဗ္ဗာန်ကိုလိုလားကြကုန်သောဘုရားတပည့်တော်တို့သည်နမောရှိကိုကြပါ၏မြတ်စွာဘုရားတရဏံဂရကိုကိုယ်ရာစမန်တရားတို့ကိုညွန်ပြတော်မူတတ်သောမြတ်စွာဘုရားတရဏံဂရဖယားကိုကိုယ်ကြတရားကိုယ်ကြသံဃာတော်ချင်းချင်းမြတ်တို့ကိုကိုယ်ကြရေလို့ ကိုယ်ကိုယ်ရာစမန်တရားတို့ကိုညွန်ပြတော်မူတတ်သောမြတ်စွာဘုရားတေရှင်တော်မြတ်ဘုရားမြာမကံကိုယ်ကိုယ်ရာစမန်တရားတို့ကိုလိုလားကြကုန်သောဘုရားတပည့်တော်တို့သည်နမောဗုဒ္ဓဂုံတော်ဘုဒ္ဓဝန္ဒနာအဖြင့်ဘုရားရှင်ကိုပူဇော်၍ အလုံးသူတော်ကောင်းများဒီနေ့ဘုန်းကြီးဟောကြားမယ့်တရားတော်မြတ်ကအတိပ္ပယ်ရှိတဲ့ဘဝဆိုတဲ့တရားကိုဟောကြားပေးမှဖြစ်ပါတယ်။အတရားကိုဟောမှာပါလိမ့်။အတိပ္ပယ်ရှိတဲ့တရားအတိပ္ပယ်ရှိတဲ့ဘဝဆိုတဲ့တရားတော်ကို อายุสมมุติตะโลกะลงโหมิตรตาลิล้วนชုံจาเมอะเทยะมะเมยะมะยาตระวาชันตาโกสิเมจะบาสิชันตาโกสิเมจะบาสิอันตระเกน
Pedwishin Lengen Shandaja Vazi Aw Ayama Nyadarawa Shandago Semyeja Vazi Andaragin Pedwishin Lengen Shandaja Vazi Ananda Sejawala Nyadarawa Chandago Semyeja Vazi Andaragin Pedwishin Lengen Shandaja Vazi Tiyaho Diyana Nyadarawa Shandago Semyeja Vazi Andaragin Pedwishin Lengen Shandaja Vazi Andaragin Pedwishin Lengen Shandaja Vazi Oda Myaswa Tadana Yawa Nidu Limbazi Oda Myaswa Tadana Yawa Nidu Limbazi Yahandanga Timaha Tadana Domyaji Sambhazi Yahandanga Aloma Tadana Domyaji Sambhazi Tadana Lami Chekhavin Alinga Vati Vazi Alin Yango Lekanjo Inyo Limya Javazi Alin Yango Lekanjo Inyo Limya Javazi Kava Nyinjan Nibbana Samyana Javagunze Kava Nyinjan Nibbana Samyana Javagunze Hello, Chantato Ariya Bhoko Yubhira Daya ho daya na cha ja ao Dini paino dekara mari Ho ja na cha ya me daya roka pa daya rele Adhaipa shite pa waare Paino Daya ho de Daya na de sura niyama Nā-thāng-lū-kāo-ang-hō-re-te-yā-tam-yū-sī. Khanā-gū-re-mā-adī-nyā-lī-phi-au-nā-yā-re-te-yā-tam-yū-sī. Te-yā-gā-nam-yū-sī-re, no? Tau-tāng-jī-gō-sī-khāng-bī-rā-zā-lān-zā-gū-re-te-nē-hō-re-te-yā-gā-nā-thāng-kāo-ang-hō-re-te-yā. Pāyī-nō-tī-nī-hō-nī-mā-hō-dvā-mē-te-yā-rā-mī-yā-gā. Khanda go nyan yao on ho de de ya. Nalai de no? Mimi ye nalou in de ma dhamma su de atigali di pshepo. Hori bawa li ma jashi de bawa li ku. Dhamma su de kutu sun angali pshin ala sin dwa ho. Yemi jiu la? Obi bawa ye lo pshela ya lo shi ye. Hori bawa ha, bhaapshalu bawa taku yala dale.
ပါလို့ဖို့အတွက်လူဘဝကြီးကိုရလာတယ်လို့မေးလိုက်လို့ရှိရင်အဖြေလေးကလွဲပါတယ်။ဘာဖြစ်လို့လူဖြေကိုရောက်လာကြတယ်ကုသိုလ်ပြုဖို့အတွက်ကုသိုလ်ပြုဖို့အတွက်ဘာပြုဖို့လဲလဲကုသိုလ်ပြုဖို့အတွက်အဖြေလေးကဒါပဲဖခင်တို့ကဒီအဖြေလေးပဲလို့ရှင်တယ်နော်လောကီစည်းတည်နေအတွက်မဟုတ်ဘူး တိုင်းသမီးစီးပွားရေးတွေနဲ့အချင်းကုန်နေဖို့အတွက်မဟုတ်ဘူးဟုတ်တယ်နော်ရရှိတဲ့ဘဝကလေးကိုဘာကြောင့်လဲဆိုရင်သာသနာမှာတည်ဖို့ဆိုတာဒကာရမတွေလွယ်သလားခက်သလားခက်တယ်ဘုန်းကြီးတို့မြန်မာနိုင်ငံကြီးသာသနာထွန်းကန်းနေတယ်နော်ပရိယတ်တိဘက်ကိုကြည့်လိုက်ပြန်တော့လည်းပဲအလွန်စာသင်တဲ့ကြီးတွေအာရချေနဲ့ဖွဲ့ရှိတယ်နော် ပဋိပတ်တိကမ္မထံတွင်ဤသာကြီးကြည့်လိုက်ပြန်တော့လေအာရစီယာကြီးတွေကဲတို့မြန်မာနိုင်ငံကြီးဘာဖြစ်နေတယ်သာသနာထွန်းကားနေတယ်ယခုလို့သာသနာထွန်းကားနေတော့အချိန်ပိုင်းကလေးတွင်မှာသာသနာထွန်းကားတော့အချိန်မှလာရောက်ပြီးတော့ဖခင်တို့ကလူဖြစ်နေတယ်ပေါ့ဟုတ်တယ်နော်ဒါဆိုရင်အဲ့ဒီလူဘဝကလေးရတဲ့အခါကာလမှာတို့ ဘာဒီယူသွားမှလဲလို့မေးရင်ဖြေလေးဖြေလိုက်ပါဘာလို့ယူသွားမယ်ကုသိုလ်တရားဟုတ်တယ်တခုတည်းဖြစ်လာမယ်เนาะဘာယူရမှာလဲကုသိုလ်တရားကုသိုလ်တရားဒီယူရမယ်ဟုတ်တယ်ကုသိုလ်တရားဒီမိမိရရှိတဲ့ဘဝမှာဟောဒီခန္ဓာကိုယ်ဒီဟူသောအိမ်ခန္ဓာကိုယ်ဒီသောဟောဒီအိမ်တဲ့အိမ်ထဲမှာ ဓမ္မဆိုတဲ့ကုသိုလ်စွန်းလေးတွေကိုဖြည့်ထားဖို့မလိုအပ်ဘူးလားမလိုပါဘူးခန္ဓာဟာအတုံးမကြဘူးเนาะမလိုပါဘူးခန္ဓာဟာအတုံးမကြဘူးเนาะဘုရင်တို့ရထားတဲ့ခန္ဓာဒကာရမတွေရထားတဲ့ခန္ဓာကိုယ်ကြီးဟာအတုံးကြသလားအတုံးမကြဘူးလားမကြဘူးပါဘူးသုံးလို့မကောင်းဘူးပထမသုံးလို့ကောင်းသလိုလိုနဲ့တဖြည်းဖြည်းတဖြည်းဖြည်းပါဖြစ်လာတယ်သုံးလို့မကောင်းတော့เนาะ မကောင်းတာတွေကတဖြည်းဖြည်းနဲ့ပေါ်လွင်လာတဲ့မဟုတ်လားပင်ကိုဟာရရှိတဲ့အချိန်ကစပြီးတော့ခန္ဓာကိုယ်ကြီးဟာဒုက္ခနဲ့ဆလာသလားဒုက္ခနဲ့ဆလာသလားဖခင်ကစာတိပီဒုက္ခနဲ့ဆလာသလားဆာတိပီကိုလာလွန်မြောက်ဆယ်လာတန်နေအမေဝန်းကောင်းထဲမှာနေခဲ့ရချင်းသည်ဒုက္ခအလွန်တရာပင်ပန်းလာစွာသောခန္ဓာကိုယ်ကြီးပါတကား ကိုယ်ကခန္ဓာအစဉ်ကိုညံနေခြင်းပြီးတော့အကက်ခတ်တရားနားထောင်နေဆိုတာခန္ဓာအကြောင်းကိုနားထောင်ရတဲ့တရားဓမ္မတို့ရဲ့ဘယ်သူခန္ဓာအကြောင်းပါလိကိုယ်ခန္ဓာအကြောင်းမိမိခန္ဓာအကြောင်းလေးတွေကိုမိမိကသိရှိနားလည်ပြီးအကက်ခတ်ပြီးကြည့်မှာဩဟောလိုက်တဲ့တရားကလည်းခန္ဓာဖြစ်စဉ်နားကြားတဲ့ပုဂ္ဂိုလ်ကလည်းညံတဲ့ရှင်းနေမဲ့ဆိုရင် ခန္ဓာဖြစ်စဉ်ဉာဏ်ဖြင့်ရှင်ရပါမယ်ပြန်ပြောပါဦးဉာဏ်ဖြင့်ရှင်ရပါမယ်ဩခန္ဓာရဲ့ဖြစ်စဉ်ကလေးကိုဗာနဲ့ရှင်တွေ့ရမှာလေဉာဏ်လေးနဲ့ရှင်တွေ့ရမှာပါပြန်ပြောပါမယ်ဘုရင်တို့ခန္ဓာတရားဓမ္မများခန္ဓာကိုယ်ကြီးသည်စင်းရဲစရာလားချမ်းသာစရာလားစင်းရဲပါဗျာဒါပရမတ်မျက်လုံးနဲ့ပြောတာနော် အရိယာမျက်စိနဲ့ပြောတာအရိယာဖျားပေးတဲ့တရားအတိလေးဒီနှလုံးသားထဲမှာဝင်ပြီးတော့ကြည့်လို့ပြောတဲ့စကားလုံးခန္ဓာကိုယ်ကြီးကိုအရိယာမျက်လုံးဝိဇ္ဇာမျက်လုံးနဲ့ကြည့်ရင်ခန္ဓာကိုယ်ကြီးဒီဒုက္ခလားဒုက္ခလားဒုက္ခပါဗျာနော် အာရီသမီးတာရီသမီးစီးပွားရေးတွေနဲ့အစအချင်းပြေးနေတဲ့လောကကြီးဟာဒုက္ခလို့မမှတ်ရဘူးလားမမှတ်ရပါဘူးခရရပါတယ်ဒါပေမဲ့အဲ့ဒါအဝိဇ္ဇာတဏှာမျက်လုံးနဲ့ကြည့်လို့မြင်တာနော်ဝိဇ္ဇာမျက်လုံးအရိယာမျက်လုံးဖျားပေးတဲ့မျက်လုံးလေးကိုတတ်ပြီးတော့ကြည့်မယ်ဆိုရင်ဘုန်းကြီးတို့ခန္ဓာဒကာဓမ္မများရဲ့ခန္ဓာကိုယ်ကြီးဟာဒုက္ခလားဒုက္ခလားမိမိခန္ဓာအတွက်ဆင်းရဲရတာတမျိုး ခန္ဓာနဲ့နိစ္စတဲ့ခန္ဓာဘွားတွေကိုအကြောင်းရင်းခံပြီးတော့ဆင်းရဲမှုတွေကအနည်းလားအများကြီးလား
ตาด้วยตมิด้วยสนิด้วยมยาด้วยเล่นด้วยมีบะโบวาดีด้วยญีโกมองนมาดีด้วยขันธ์นั้นเนี่ยนิสสะได้ปกโกฤอะด้วยเป็นมั่นยะดาเนละอะญาญีล่ะถ้าอย่างนั้นสว่าพระญาติก็ပြောว่าได้นัตถิขันธ์ตมะทุกขะได้หิขันธ์นั้นเนี่ยอยู่ได้ซินเยจริงๆที่ชิตะล่ะไม่ชิอูล่ะขันธ์ที่ซินเยดาเว้ขันธ์ที่ซินเยดาล่ะฉันตะล่ะไม่ชิอูครับ ဒီခန္ဓာကိုညံမြဲလုံးနဲ့တက်ပြီးတော့မကြည့်သေးတဲ့အခါမှာကိုယ်ကိုယ်စင်းရဲတယ်လို့သိသလားသိပါဘူးခင်ဗျာဒကာရမကိုထားပါတော့ဘုန်းကြီးတို့တောင်မှတရားအသိနဲ့ဝင်ပြီးတော့မကြည့်ရင်ကိုယ်ကိုယ်စင်းမှမသိတာဘူးเนาะခန္ဓာလေးကိုညင်ညင်လေးထိုင်ပြီးကြည့်လိုက်တော့မှဟောခန္ဓာကိုယ်ကဟိုကဖောက်ပြန်ဒီကဖောက်ပြန်ဟိုကနှိမ့်ဆက်ဒီကနှိမ့်ဆက်ကဲဒီလိုလုံးမှရရှိထားတဲ့ခန္ဓာဒီကောင်
ကောင်းတဲ့ကာယကံတွေပြုလို့မိပြီးမကောင်းတဲ့ဝစီကံတွေပြုလို့နေမယ်မကောင်းတဲ့မနောကံတွေထပ်စဉ်ကြိုးစားနေမယ်ဆိုရင်ဘဝဒီကောင်းကောင်းတဲ့ဘဝဖြစ်မှာလားမကောင်းတဲ့ဘဝဖြစ်မှာလားလက်ရှိခန္ဓာကလည်းမကောင်းမကောင်းတဲ့အကုသို့ကံတွေကိုထပ်စဉ်ထပ်စဉ်ကြိုးစားနေမယ်ဆိုရင်အကျိုးပေးကကောင်းကျိုးလားဆိုးကျိုးလားတဘဝအတွက်လားတသံတရားလို့အတွက်လား တတန်တရားလို့အတွက်ဘုန်းကြီးတို့တရားဓမ္မတွေကြိုးစားလာခဲ့တဲ့ဘဝတွေကနေလာများကြီးလားကြီးစမ်းပါဦးဟိုနံပါတ်တက်ကတဏ္ဍာလာဇန်တေကနေပြီးတော့ကံတကကံဒီဟောဟင်ကာယကံမြောက်ဝစီကံမြောက်မနောကံမြောက်မကြိုးစားဘူးလားအဲ့ဒီကြိုးစားလာခဲ့စဉ်တုန်းကကံတရားကတော့ဘယ်သူကောင်းဆောင်တဲ့ကံလဲလို့မေးရင် အဝိဇ္ဇာတဏ္ဏကောင်းဆောင်ပြီးတော့သမုဒိယသစ္စာကိုရင်ဝယ်ပိုက်ပြီးကြိုးစားမိလာခဲ့ခြင်းကြောင့်ဒီကနေ့ထိတိုင်တဲ့ဒဂါရမတိဘာသစ္စာကြီးရနေတော့ကောင်းထဲပြောပြမယ်ဘာလို့ဒုက္ခသစ္စာလို့ပြောရတယ်လဲလို့မိတော့မိုးခြင်းပဲနဲ့မနာခြင်းပဲနဲ့မသိခြင်းပဲနဲ့ ခန္ဓာလမ်းစဉ်ကတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းတဖြည်းမြဲဩကောင်းရာကဘယ်နေရာကိုသွားနေတယ်ဆိုးရာသို့သွားနေတယ်တရင်နဲ့တူသေးရဲ့လားသေးပါဘူးခင်ဗျာတရင်မပြောနဲ့တဏှာကြီးနဲ့တဏှာကြီးကတူပါမလားတူပါဘူးခင်ဗျာဩယကလာတွေဖြစ်လာတယ်လာကနှစ်တွေကူးလာတော့ဘုန်းကြီးတို့ခန္ဓာတရားဓမ္မများခန္ဓာကိုယ်ကြီးမှာကဲလူလောကမှာနေရမဲ့ယက်တွေကနေလာသလားမြားလာသလား ဘာဖြစ်လို့နဲလာတလဲလို့ပြီးတော့ကံပေးလို့ရထားတဲ့ခန္ဓာကကံစီမံသာသွားမှာပေါ့ဘာသူစီမံသာသွားမယ်ကဲကံရဲ့စီမံချက်ကတခြားလား30တဘုံလား30တဘုံရမယ်ဆိုတော့တော်တော်ကြာလူကောင်းပြောင်းလိုက်နတ်ကောင်းပြောင်းလိုက်တိရိစ္ဆာန်ကောင်းပြောင်းလိုက်ပြိတ္တာကောင်းအသူတကယ်ကောင်းပြောင်းလိုက်ကောင်းအမျိုးမျိုးမပြောင်းနေရဘူးလားကောင်းအမျိုးမျိုးပြောင်းနေရတာဟာ ဘာလို့ပြောင်းနေရမလဲမေးတော့ဘာကိုအားကိုးလုံးလာလို့ကံအာတကူအားကိုးလာတယ်ဩတာသနာအတွင်းအတိကလေးကနှလုံးသားထဲမှာလှမ်းပြီးတော့ထောက်ပြီးမကြည့်မိတဲ့အတွက်ဒါကြောင့်ဘုန်းကြီးတို့ရောတရားဓမ္မများရောသုံးဆက်တော့မလဲနေရဘူးလားနေရပါဘူးခင်ဗျာခင်ဗျာချားရတယ်ကြည်စမ်းပါဦးအခုဇလန်းကပြီးပလားပြီးပါဘူးခင်ဗျာသွားတော့မှကြံသေးတယ်နော် ဘဝခန္ဓာရဲ့လမ်းစဉ်ကရပ်ပလမရပ်ဘူးလားရှေ့စက်ပြီးဘာဖြစ်နေတယ်ခရီးနွန်သွားတဲ့ပုဂ္ဂိုလ်လားခရီးနာတဲ့ပုဂ္ဂိုလ်လားဩဘုန်းကြီးတို့တရားဓမ္မတွေခရီးသွားဆိုပါလားခရီးသွားလို့ဆိုလိုက်ကြဲကွာပြောစရာကြီးလားကြောက်စရာကြီးလားအရိယာဖြစ်ရင်တော့ခရီးနာပြီနော် နေဆုံးဟောဒီနှလုံးအိမ်ထဲမှာနှလုံးသားထဲမှာဓမ္မဆိုတဲ့အသိစွမ်းလေးဒိဋ္ဌိဝိသိကိစ္စကင်းပြတ်တဲ့သောတပတ်မဉ္ဇဏ်ဘုံဉဏ်တမက်တဖို့လောက်ရမှသာလျင်အဲ့ဒီပုဂ္ဂိုလ်ကဘာပုဂ္ဂိုလ်တဲ့ခယီနာတဲ့ပုဂ္ဂိုလ်နော်တမက်တဖို့ရအောင်အာမထုတ်နိုင်သေးဘူးဆိုရင်ဘုရင်တို့ပြိဿမြားဟာခယီနာလားခယီသွားလား တတန်တရားလုံးမှာရှောက်လန်းလာခဲ့တဲ့ခရီးကအနည်းလားအများကြီးလား
Ko chalan laga de bawa daga bawa di jizan ba on daga rama di kenga walu de zuma ga punya di di peyashi miane malue la bula khanari ayuri taulu mabunge bula papshi lule lu mi kai toa laga lu di lu tanana duin duin de kaka lama tanana duin de yago na tanana duin de ya adi ligo nalonga de ma tebi จิตจังปามญาอัธุจะเมสุยิงพ่อยินทุกขณะดกรมัญญาเยขณะโกยิยะเกทุกขะทิสสาละทุกขะทิสสาละติละเมเนาะขณะเยโกทุกขะโกมิญบุโลเดตุรวะอจองทีบุโลดะโกจองทีบุโลดะล่ะตุรวะอจองโกมะเวบันเนตุรวะโกมะตรีขอเน อเป็ดเปล่าเสียมามันเถียะก็บ่ตุก็เปล่ายามโกมะไม่ก้องดาพ่อยินทุกธรรมะดิโดลุลาเดกันเตยาดิยะก้องจ้องล่ะไม่ก้องจ้องล่ะล่นลีปี้ดอบวบอมยองมียาสว่าดูมาตมุตยะทิศาดิหูดอไม่ก้องจ้องดิโกจูซาลาแกฉิงจ้องดีนี้บ่จูยานี่เด้ไม่ก้องจูยานี่ดา มากองจองจองมากองโยยะดากกอเป็ดติงพญากะบดุเป็ดติงไคเดกกอเป็ดติงพญากะรอกกอเป็ดติงมาบดุมากองมุกูมากองน่ะกูติบาชิงอชิงเห็นล่ะดกรมะดิกิสสะตะกูผิดลายะบดุกูอเป็ดติงได้เดพญากะรอกกอเป็ดติงมาบดุมากองมุกูมากองน่ะกูติบาชิงอชิงเห็นล่ะดกรมะดิบดุมากองโลจี้ลิ ไถ่ลุเวจี้จี้ยัดลุเวจี้จี้ขณะกูตริลิกัจจิโลจี้ขณะกูยี้กะแกโหกะผ่องเปลี่ยนเปียดีกะผ่องเปลี่ยนเปียมะเปียล่ะกูล่ะกาวดาดีล่ะมะกาวดาดีล่ะอ่าจี้ซันจี้ซันดะการะมะฤเบ่ฉิ่งแม้จี้จี้ขณะกูยี้กูกะถ่านจี้แลถ่าจี้แลต๊าจี้แลไอ้เนยินแลกาวน่ะฉิ่งชิดะล่ะ อ๋อขันธ์กูก็ไม่ก้าวไปอเปญโลกไปก้าวมาก้าวมาโดชิงอชิงเห็นล่ะถ้าเจ้าหมดโหลดกาธรรมะปอดตัวก้าวโดดีขันธ์สุเดตะโบขันธ์จีโกอัปปมาดสุเดตติลีเนี่ยกัดพี่รอส่องจี้ยามเองั้นแหละพี่เนาะอัปปมาดสุเดตติปะตังตติลีเนี่ยส่องพี่แก้กัดพี่ลั้นจี้มั้ยสุยิง อชุกังขันธายุ่งหนังธรรมติงคาระเตยาดูดีก็แกญีนี่ดล่ะผ่องปัญนี่ดล่ะผ่องปัญได้ๆตะโบลีดีโกญันเนี่ยลั้นลุลั้นลุท้าวลุท้าวลุจี้นี่มั้ยสุยิงอจิกังอายุนี่ได้สึกกันได้สึกกันได้ผิดปีตุกิสสะก็ผิดปีเป็ดนี่ดาลีปัญนี่เด้ดาโกโดดกาธรรมฤไอ้มาส่องจี้บางามเนยะเยงามเนส่องจี้ เซมเนยะเยเซมเนส่องจิบดุอ่ะบดุสกานาถองยะเมขันธาเปล่าดาโกนาถองบดุเปล่าดานาถองขันธาก็เมยเดหรือเปล่ามาล่ะไม่เมยผู้เปล่ามาล่ะเมยผู้ครับชั้นตาเดเปล่ามาล่ะซีเดเปล่ามาล่ะเมยผู้ครับกูป่ายเดหรือเปล่ามาล่ะไม่ป่ายผู้หรือเปล่ามาล่ะตูเปล่าดาโกจี้หุ้ดล่ะบดุอ่ะเปล่าดาโกจี้ อีพ่อยินทุกดกรมะดิขันธ์ก็เปล่าดาเลโกตติลีเนี่ยกัดพี่ใส่จี้โลชี้ยินตูก็เปล่าดาอำมันเบ้มาเปล่าดล่ะอำมันเปล่าดล่ะอ๋อตะยั่วๆตะมั่วๆตะลุลุตะเผ่มโหนะก็ผ่องเปลี่ยนดีนะก็ผ่องเปลี่ยนถ่านจี้โลเลยไม่ก้องท่าจี้เลยไม่ก้องโอ้ไม่ก้องไล่ท่าขันธ์จี้ขันธ์ไหนท่านนี่ยะดาชั้นตาดล่ะซีเยดล่ะ ดกรมะฤดูขันธ์ฐานายะดาสิเยตะละชันตะตะละไอ้ดิสิเยดาโกสิเยมันติอ่องจูซาใช่มั้ยเนาะสิเยดาโกสิเยมันติยินเอ้อล่ะบาดกาไปแม้จองเตยาดกรมะฤดูขันธ์กูสิเยนี่บาเลยแกเนี่ยชันตาเลยโหลเทนีโหลอเปดกาก็ กั่นนี่ดาเตวนักขังโกช่องนี่ดานั่นแหละพี่เนาะบาโกตี้ยามเเม่ขันธ์อจองโกกองๆตี้บาเนี่ยพะยาก็บะตู้จองกองๆตี้ยามเเม่
E khana ajao gong gong tiye baraga bime. Ajao pinyo daga ramari nene jojin daga dulu yaku dana rindu da kama du baraga bipulu de. Iji de no. Anaga yanda khana chantala o. No. Anaga yanda khana chantala o. Dota nane ma baati le yabulu de. Abedaga bide adi. Baraga bide adi. Abedaga bide adi li nalo inde ma keye. Lupsi jo mana pula. Tilo ma abedaga bide adi li go yao kana de ma nyane ato ma biutabu suyi. Ya shi de buadi debe shiba mana. Ke cibao molen lagre wa tayi tami siwai nengai lumu yiri ne yewe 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 niyara. Degara mari ya shi de buadi debe shiba la. Ma shi debu no. Mimi bawa daku longo tayi tami siwai de bua daku longo ma miyo na bido nila bi tida da shinga sabi tiga niti. Di time mana ni mas, so yang yasih dek bawa di, deh bersiwa mana? Kaki lu lelu, mien, kudo ne cinggung lola, aku do ne cinggung lola. Koko senja, no, ini tu, kemari doa pungsi dek, pungsi ya, tapi ada kudo di lebih ni dek, pungsi tekui dek, tekui dek kudo teja lu tu ni dek, kau lay ta. Sila masuklah tujuh ini mati yari nalu pungro tiyari ha oh dari tiyari nalu piya adiri jago nyade ke poinu negara mama dura kau lu i mimi ya sekeligo panen apolu ya mere piaga tiyane apolu ya me no sego panen apolu ya me ti yuk kau jigo Allah siunem bibu no ni zini dan yuk kau jigo Allah sini dulu bedu gula Allah siya ome. Sedih itu nanggu lassia me, sedih itu nanggu banyak lassia me. Taya ati livi nalom nanggu, taya ati livi akekhanda kana kana pihita. Ayo taya ati nalom nama, taya ati livi kana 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 kana. Tiba miayi ati suami livi piwala cinyo sedih bahfilare, lansan lare, sedih bahsan bahfilare. Adi sedi lansan bila kudu sikli dan ni naido bawa ha pelu bawa de adai bersih labi no adi sikli ku wibadana sore ati kali wibadana lalu biar no tu apa ni ame karena gure masih ni yau nanda mati kara daya lu ye hobi ni dia niya tau ni dia niya tina niya kekera niya tungji niya. Hari ni alih go tadi ni tahu bila yang ini ni kekacau ki. Lagi ni ni kagalah mah, kanda ye dawoli dia, degarah mari ni ni dala, pabja ni dala. Hari pabja mu pora ni aku tasin tasin lagi ni ni kama, akikah pabja mu dawoli sekane piabi bahfi ni dek. Ah tu tu bodo bolai bila piabi mah bia ni bula. Kau dah pergi biasi dah terbawa, doa desa, lambi orang yang lainnya tuh ini dah terbalik, mega desa, doa desa aku banyak follow ni dah. Sini no, karena aku berdua follow, tayar adi ni follow ni dah, pokok mana nyadu di, ani piolo, adi pioya bami, ani kau lo. Anita yin Ati miyabhare Dayamolo poinu degara madwi Do bata pulu bali Anita to poko dang di bhamyame Tiga ni ma pyong di mala me di mala Paswane ni lo Hindu negara mau di tetapi ya lama tayar ati di tayar ni tu jingga bi di lagi re wari nela nyai la ya kulu kangkang thau malu tadana di ma tu je kagana lima tayar ati nelo nade ma tepi ba
ဘုန်းကြီးတွေကတော့ကိုယ်လည်းထဲ့နေတယ်ကိုထဲ့တယ်လို့တရားဓမ္မတွေလည်းထဲ့စီခြင်းတယ်တွေ့လို့ရှိရင်ဘုန်းကြီးကပြောပါတယ်သစ္စာဝေဒဝေချာတော်နဲ့အာရိရာဘုန်းကြီးဗျာလို့တပည့်တော်စိတ်ထဲမှာတွေ့တဲ့ပုဂ္ဂိုလ်တွေကကိုယ်အမျိုးတွေလိုပဲတွေ့တယ်အဲ့ဒီအမျိုးတွေတရားသိရသိရစီခြင်းတယ်ဖုရားတွေ့တဲ့ပုဂ္ဂိုလ်တွေတရားသိရစီခြင်းတယ် ဒီခန္ဓာကိုယ်ထဲမှာတရားအတိလေးတစ်ချက်လောက်အတိလေးရသွားရင်ဒီဒဂါရမတွေဟာသာသနာတွင်မှာတွေ့ရကြုံနဲ့သွားပြီ။ဘယ်မှာတွေ့ရကြုံနဲ့ပြီ။ဩဒဂါရမတွေတိမာပေါ်အနာတပင်တထေးတို့ဝိတာခါတို့လေ။သူတို့ဘာနဲ့တွေ့သွားတယ်။တရားတွေ့သွားတယ်။သာသနာတွင်နဲ့တွေ့သွားကြတယ်။သောတာပန်တွေ့သွားတယ်နော်။ သောတာပန်ဒီမသာသနာတွင်မှာလူဖြစ်တယ်တရားဓမ္မတို့ရဲ့သာသနာတွင်အတိလေးကိမ့်မှလူဖြစ်ကြိုးနဲ့တယ်ဒါနာလေးပြုလို့တတ်ယုံနေဒီလလေးဆောင်ထင်းတတ်လို့ယုံနေပတိလေးစိတ်တတ်ယုံနေဟာတို့သာသနာတွင်လူဖြစ်ကြိုးနဲ့ပြီဟေလို့လက်ခံမောင်းကပ်ပြီးတော့မပျော်နဲ့ဩဘဝစိတ်မချရသေးဘူးအာမခံချက်မရသေးဘူးဟုတ်တယ်နော် အေးဒါနသီလရှင်ရံပြီးတော့ခန္ဓာကိုယ်ဘာလို့ရအောင်မဲ့ဉာဏ်နဲ့တွဲကြည့်ပါခန္ဓာကိုယ်ဘာလို့ရမဲ့ဒါကြောင့်မလို့ဖိတ်ခေါ်ပါတယ်မနေ့ဖြင့်အလိုရှိပါကဒီနေရာမှာလက်တွေ့ဘုန်းကြီးတို့သင်တန်းတရားရှုမှတ်ွက်လေးတွေအဓိကပြသွားမှာဖြစ်ပါတယ်နော်ဘာအစဉ်ကိုဉာဏ်ရှင်ဖို့အတွင်ဟုတ်ပြီမြတ်စွာဘုရားရှင်ကပြောတယ် ဘေကဝေတံတရာဘိလာမိယေကိုမျောတွေးကြောင်းညာချက်သာချက်သမိတို့အတ္တနာမိမိကိုယ်ကိုပြန်ချက်ခင်မြန်တို့ညာအံတေညာညတရာဓမ္မပတိစကိယပါဏိတော်ပညာမျောမြင်ရှိတဲ့ပုဂ္ဂိုလ်သည်မိမိရဲ့နှလုံးသားထဲမှာတရားအတိမယအရာအထုတ်သင်ပါပြီဘီပထမအယွယ် ဒုတိယအရွယ်တတိယအရွယ်ဆိုတဲ့အရွယ်၃ပါးမှာတရားမရအရာဘာလို့ထားရမယ်တဲ့ကျင့်ထားရမယ်အသက်25နှစ်အရွယ်မှာတရားမကင်းခဲ့ဘူးဆိုရင်90အတွင်းမှာကိအောင်ကြိုးစားရမယ်တဲ့အသက်50အရွယ်မှာလည်းပဲတရားမကင်းခဲ့သေးဘူးဆိုရင်85နှစ်အတွင်းမှာကြောက်အောင်အားထုတ်ထားရမယ်တဲ့နားလည်ပြီနော် အဲ့ဒီအရွယ်သုံးပါးမှာမတရားကိန်းအောင်မကြိုးစားထားဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာလာတော့ကလည်းဘာမှမပါဘူးပြန်ရင်လည်းမပါဘူးအဲ့ဒီပုဂ္ဂိုလ်ဘဝတွေလူဖြစ်ကြိုးနတ်တလာရှုံးသလားရှုံးပါဘူးဗျာဒီပုဂ္ဂိုလ်အတွက်ဒီဘဝတွေအတိတ်ပဲရှိသလားမရှိဘူးလားရှိပါဘူးဗျာဘာမှမထူးဘူးเนาะအာသာရှားနေတဲ့အတူတူပါပဲလူတဲ့တို့ဒါနာလေးပေးကမ်းစွန်ကြဲရတဲ့တဲ့ယုံနဲ့ ဟင်ဒါနာတွေမှာလူဖြစ်တယ်လို့ပြောလို့ရမလားမရပါဘူး။ငံကြားမှာကြည်ပါလား။လူတွေကြတာတန်းတွေကြတာနော်။ဟိုတိန့်နဲ့ဂရီနဲ့ရှီလူတွေကြတာပဲ။တန်းကျွယ်တတိလူတွေကြတာအများကြီးပဲ။ဒါပေမဲ့သူတို့လူတဲ့အလူကသစ္စာတိလူပြီးတော့အလူဟုတ်ရဲ့လား။မဟုတ်ပါဘူး။ပေကံစွန့်ကျဲယုံလောက်ပါပဲ။တို့ဗုဒ္ဓဘာသာများသိတဲ့အသည့်သည်သစ္စာတိပြီးတော့လူတန်းတာ။ ဤကုသိုလ်ကောင်းမှုတွေပြုလို့ရခြင်းသည်ဘာကိုလိုခြင်းလို့ဒုက္ခခတိချုပ်ငြိမ်းရာမမျက်နှာပံကိုလိုလာတောင်းလာလို့တပည့်တော်များလူတန်းပါ၏။ဥခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခကိုမလိုခြင်းလို့လူတန်းပါတယ်ဖေယ။ဥနိယတဲ့ဘဝနာနိယတဲ့ဘဝသိခြင်းပစ္စည်းရတဲ့ဘဝကြီးကိုမလိုလားလို့တပည့်တော်များကုသိုလ်တွေပြုလို့ပါတယ်ဖေယ။ဒီကုသိုလ်ကောင်းမှုဟာ တပည့်တော်တို့ဟောရင်လို့ကုသိုလ်ကောင်းမှုကြီးတွေလူတွေတန်းနေသာသနာပြုကုသိုလ်ယူနေတာဟာမိုးခြင်းလို့မနာခြင်းလို့မသိခြင်းလို့ဤကုသိုလ်ကောင်းမှုကိုပြုလို့ပါတယ်ကုသိုလ်လုပ်တဲ့နေရာဘာလေးရှင်လိုက်တာအော်ဒါဘုန်းကြီးတို့သာသနာတော်မြတ်မှာသစ္စာတရားတွေကနိစ္စတဲ့ပုဂ္ဂိုလ်တွေကဒီအတိလေးတွေရနေတာ သစ္စာတိသစ္စာတရားဤနားထောင်ခွင့်မရသေးတဲ့ပုဂ္ဂိုလ်တွေသစ္စာတရားဤနှလုံးသွင်းခွင့်မရတဲ့မရသေးတဲ့ပုဂ္ဂိုလ်တွေကြပြန်တော့ဒီအသည့်တွေဝင်မမလားဒီအသည့်မရှိတဲ့ပုဂ္ဂိုလ်များအတွက်ကဲဒီဃာနီးမှာဒဂါရမဘုရားကောင်းတို့ဤပြုံးတယ်မာလားမဲတယ်မာလား
ဘာဖြစ်လို့မဲ့တီမာလဲလို့မေးရင်ဘာမရှိလို့တရားအတိမရှိလို့ဘာတိမရှိလို့ရှင်သာတို့တဲ့အတိပဲရှိဖို့အတွက်ဥဒ္ဝပထမငါဖရာဟောတဲ့တရားတော်တွေကိုညာကမှတ်တမ်းလို့ငါဖရာရှင်းမောင်းမှာငါဖရာလက်ထက်တော်ကာကာလမှာ တရားတွေကိုနာဂမတန်းလို့မဲ့ဖို့နေပါရထားတဲ့ပုဂ္ဂိုလ်ဟာအဓိပ္ပာယ်ရှိတယ်။ငါဖရာနဲ့မတွေ့လိုက်ဘူးလို့ဆိုရင်ငါရဲ့သားတော်ရန်တော်များရဲ့အဆုံးမတရားတော်တွေကိုလက်တွေ့ကိုယ်တိုင်ကိုကြကြင့်ကြံပွားများအားထုတ်၍တမတ်တဖို့ရပြီးတော့တည်တဲ့ပုဂ္ဂိုလ်ဟာလည်းပဲအဓိပ္ပာယ်ရှိတယ်။ ธรรมะมโหจุติပြီးတော့တရားတွေနာထားတရားတွေနှလုံးသွင်းထားတေဂာနီးမှာတေဂာနီးမှာပြန်ပြီးတော့ဒီမကောင်ဖြစ်လာတဲ့ခါမှာတချိန်လုံးကတရားတွေနာခဲ့တာတွေတရားတွေကျင့်ခဲ့တာတွေကိုသတိရပြီးတော့ဩဆရာတော်ဘုရားများဒီခန္ဓာကိုယ်ကြီးဆင်းရဲပုံတွေဟောခဲ့တယ်ခန္ဓာကိုခံစားတာဝေနာတရားမမြဲဘူးတဲ့ ဝိနာယအနိစ္စတော်ဒုက္ခတော်အနတ္တတော်ပဇာနာတိဟောခဲ့တဲ့ဝိနာတရားခံစားဝိနာမမြဲတဲ့တရားဆိုပါလားဩတကယ်မမြဲတဲ့တရားပဲတကယ်ဆင်းတဲ့တရားပဲလို့အဲ့ဒီခံစားနေရတဲ့နေရာမှာတတိနဲ့ထားပြီးညံလေးနဲ့မှတ်ရင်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 နဲ့မသိခင်စัจ ဟာရှိတဲ့ပုဂ္ဂိုလ်ဒီလိုမှငါဖရာရဲ့အဆုံးမကိုလည်းနာမထောင်ဖြစ်သေးဘူးငါဖရာရဲ့သားတော်များဆုံးမတရားတို့ကိုလည်းလိုက်နာကျင့်သုံးမရှိဘဲနဲ့ဟောတေဂာနိကြတော်မှာဩငါဒုက္ခရောက်ပါပေါ့လားအာကိုရမဲ့ပါပေါ့လားငါမှာအာကိုရလဲဒါနာကလည်းအာကိုရမကြည့်သီလတရားကလည်းအကျိုးတွေပဲ့သေးနဲ့ဝိပဿနာဉာဏ်တို့ကလည်းငါမှာဘာမှမရှိပါလားလို့ကဲ အမေကြီးပါအဖေကြီးပါတစားစားနဲ့ဟိုဘက်ကိုလှိမ့်လိုက်ဒီဘက်ကိုလှိမ့်လိုက်ဖြစ်ပေါ်လာတဲ့ဝိညာဉ်လေးကိုသီးမခံပဲနဲ့ငိုကြည့်ပြီးတော့မြေပေါကြီးငယ်ကြပြီးတည်တဲ့ပုဂ္ဂိုလ်များကြတော့အဲ့ဒီပုဂ္ဂိုလ်လူဖြစ်ကျိုးမနှက်ချင်းကြောင့်အတိတ်ပဲမဲတဲ့ပုဂ္ဂိုလ်ပဲဘာဖြစ်လို့အတိတ်ပဲမရှိဖြစ်သွားတာလဲမေးရင်ဘာအတိမကင်းငယ်လို့သာသနာတော်နဲ့ကောမတွေ့ခဲ့ဘူးလ
ဒီလိုမျိုးသားမကြခဲ့ဘူးလားကြားပြီကြားညာတော့လဲပဲမိမိရဲ့ဘဝကိုမိမိမတနာပဲနဲ့ဒီမိနေရမိလေရောပေါ်စားပြီးတာရီသမီးစီပွားရေးနိုင်ငံကြီးလူမှုရေးနဲ့ဘဝတစ်ခုလုံးမြုံနံပြီးတော့နေရင်းနေနောက်ဆုံးမှာဩယောဂါတစ်ခုမမျောလဲမဲ့ယောဂါဖြစ်သွားပြီအဲ့ရပါတယ်မှာဘုံဘုံကြီးလဲတော့မှာဩငါမှားပါပေါ့လား ငါမအားကိုရတယ်မဲ့ပါပေါ်လားမဲ့ပါပေါ်လားမိလေးကလေးကလေးနဲ့ကဲအဲ့ဒီဒီကဏီကြတော့မှနောင်တဖြစ်လို့ရပါဦးမလားမရပါဘူးဒီကဏီမှနောင်တတရားတွေဖြစ်ပြီးတော့တည်တဲ့ပုဂ္ဂိုလ်ဒီအဓိပ္ပာယ်ရှိမရှိရှိပါဘူးဗျာဒါကြောင့်မလို့မြတ်စွာဘုရားရှင်ကွယ်တော်တဲ့ငါဘုရားဆုံးမတရားတွေကိုနံပါတ်1နားထောင်ပါနံပါတ်1တရားပါလို့ရမယ်နားထောင်ပါဗျာနားထားတဲ့တရားကိုလက်တွေပါလို့ အသုံးချပါလေနားတဲ့တရားကိုဘာလို့ရမလဲရည်ကြီးတယ်နော်တရားနားတော့ထောင်ပါရဲ့ဒါပေမဲ့လက်တွေမကြည့်ရင်အဲ့ဒီတရားကကိုယ်ကိုကျေးဇူးများပါမလားမများပါဘူးခါကြောင့်မလို့တရားဓမ္မတွေတရားဆိုတာဘယ်မှာရှိခန္ဓာမှာရှိတော့ရှိတယ်မကြည့်တတ်ရင်မတွေ့ဘူးနော် ကြည်နီးလေးကိုမရဘူးဆိုရင်တရားကဘလောက်ပဲပြနေပြီညာတော့လဲမြင်နေမှမလားမြင်နေပါဘူးခင်ဗျာဒါကြောင့်မလို့တရားဓမ္မတွေတရားကြည်နီးအများကြီးသင်ထားရမယ်ဆရာတော်ဘုရားကြီးမြန်တဲ့တွေ့ကြတဲ့ဆုံကြတဲ့ဆိုတာဘာနီးလိုခြင်းလို့တရားကြည်နီးခန္ဓာကိုယ်ကြည်နီးခန္ဓာကိုယ်နှလုံးသွင်းနီးလေးတွေအပြည့်ဝလိုခြင်းလို့တရားနာတယ်တရားအထုတ်တာပဲနားလဲတယ်နော်
ถ้าสุยเอริขณะอชิญญาติเลยนี่กัปปิรขณะงาบะยุญญานธรรมติงคาราเตยะโลยะอเมมะเปียเปียงเลยหมดตบอเลขณะนี้โกโทรินปิรจีนี่มะมีนี่มะอาทุนี่มะสุยขณะงาบะยุญญานธรรมติงคาราเตยะโลยะเกเพ็ดปิมะเป็ดนี่หูล่ะเป็ดใช่มั้ยจีจีขณะโกยะเมยดาริปะมาล่ะมะเมยดาปะมาล่ะเมยดาปะมาล่ะขณะยะสิ้นเอเดโลเปียวนี่มาล่ะฉันดาเดเปียวมาล่ะ ကိုယ်ပိုင်တဲ့ခန္ဓာလို့ပြောမှာလားမပိုင်တဲ့ခန္ဓာလို့ပြောမှာလားပြောမှာပါဘုရားဘုသူကပြမှာပြမှာတရားဟာဘယ်မှာရှိတယ်ကြည့်တတ်ဖို့လိုတယ်နော်ဘာဖြစ်တတ်ဖို့လိုတယ်ရှင်းရဖို့ပါလမ်းပြီးတော့ထောက်ကြည့်တတိနဲ့ထောက်ကြည့်နော်အနာပါနဝင်ထွက်လေးကိုအသက်ခတ်ပြီးမှတ်ကြည့်ဓမ္မမို့ဟာတရားကိုထောက်ကြည့်ဓမ္မဘဝဝမ်းပိုက်ကိုထောက်ကြည့် ထင်ရှားသောနေရာလေးကိုတတိနဲ့ထားပြီးတော့ကြည့်ဓမ္မမှာအဲ့ဇာတကမ္မထမ်းပဲဒီကုလုံးညာနဲ့ခြုံပြီးတော့ကြည့်ခန္ဓာကိုယ်ကြီးကကဲမြဲတဲ့သဘောပြမှာလားမမြဲတဲ့သဘောပြမှာလားမြဲတဲ့သဘောပါပဲအေးတရားမှတ်တဲ့ပုဂ္ဂိုလ်သင်္ခါနာကိုမမြဲဘူးဒီမှာကြည်သံဒီမှာကြည်သံဖောက်ပြန်ဒီမှာကြည်သံလို့ဘယ်သူကပြနိုင်မလဲခန္ဓာကပြတာကိုဘာနဲ့ကြည့်အကြည့်ခန္ဓာ၅ပါးကဘာသစ္စာ လမ်းပြီးတော့ကြည့်တဲ့ညာလေးကဘာသစ္စာဘာသစ္စာဟောဒုက္ခခန္ဓာဒုက္ခသစ္စာမှာမေကသစ္စာလေးတဲ့လမ်းလို့လမ်းလို့လမ်းလို့အမှတ်နေမကြည့်နေမကြည့်နေမဆိုရင်တဏ္ဏဥပါဒံကာမဘဝဆိုသမုဒယသစ္စာမသိနေဘူးလားသိနေပါဗျာ။ဟောအသေးသေးချင်းလို့သေးတာလားမှတ်လို့သေးတာလားသေးပါဗျာ။အာသေးသေးသတိသေးသေးလို့သေးပါမလားသေးပါဗျာ။ဒါကဓမ္မဒီအပေတကပိတ်ပါစေသတိပိတ်ပါစေသတိနဲ့ပိတ်ပါမလား အပေတကပိတ်ရှင်ရင်အပေတကပိတ်တဲ့တရားတွေကိုနာအပေတကပိတ်တဲ့တရားတွေကိုကျင့်အပေတကပိတ်မှာပေါ့ရှင်ကိုရှင်းရလားပါပိတ်တဲ့တရားကိုနားထောင်ရမယ်ပါပိတ်တဲ့တရားကိုကျင့်ရမယ်ပါတကပိတ်ရမယ်မိုးဘောကကြလာမလားကျင့်อยู่ရမလား กุตุโสราลุอยู่มายาดาเนาะกุตุโสราลุอยู่มายาดาตีตันลุอยู่มายาบาเดฐานะกุตุဖြစ်ဖြစ်သီလกุตุဖြစ်ဖြစ်ဝိပဿနာဘာဝနာกุตุဖြစ်ဖြစ်ตีตันลุอยู่มากุตุโสราဖြစ်လာတယ်အဲ့ဒီกุตุซွန်အားတို့ဒီဘုန်းတို့ဒကာရမတွေဘယ်မှာကြည်တာခန္ဓာမှာကြည်တာเนาะနှလုံးသားထဲမှာကြည်တာเนาะကဲ တရားဝေကြီးဖြစ်မြောက်ဖို့လေကာယကံနေဝစီကံနေမနောကံနေကြိုးစားလိုက်တာကိုမအောင်မြင်လာဘူးလားမအောင်မြင်ပါဘူးကဲနိစ္စနိစ္စဒကာရမတွေအတိလေးလေးပြေးပြီးဆွေးတွေမျိုးတွေတရားတွေတရားလေးနာခွင့်ရတယ်ဆိုတော့ကဲတရားနာနေတဲ့အတိစိတ်တွေဘယ်မှာဖြစ်နေတာမဖြစ်နေပါဘူးပြန်ပြီးဖြေတိုင်းဖြေတိုင်းမှာကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်မဖြစ်နေဘူးလားဖြစ်နေပါဘူးဩော်ဒါသာသနာတွင်တရားလေးတွေဖြစ်
ခန္ဓာကဲယခုတရားလေးတွေညဉ့်ညဉ့်လေးနာလာတော့တရားဓမ္မတွေမညောင်းလာဘူးလားညောင်းလာတယ်ကြိုက်လာတယ်ခဲလာတယ်ထုံလာတယ်ကျင်လာတယ်ပူလာတယ်အေးလာတယ်အဲ့ဒီပေါ်လာတဲ့တကူလုံးကိုညာနဲ့ရှုံကြည့်ခန္ဓာကဒီလိုဖောက်ပြန်လာတာဒီသူကဘာသစ္စာလို့ပြောလာလဲအနေနဲ့သီခံပြီးကြည့်နော်အနေငယ်လေးသီခံပြီးစောင့်ကြည့်အနေငယ်သီခံလေးခန္ဓာကိုစောင့်ကြည့်တော့ ခန္ဓာကတရှင်ရဲ့ငါချမ်းသာတဲ့ထင်ရတယ်လက်စတတ်တော့ခန္ဓာတကိုယ်လုံးကဘာသစ္စာပြောနေတယ်သူတို့ဘာကလာပြီးတော့ခန္ဓာတဲ့ဝင်ပြောတာလားခန္ဓာကပြတာလားခန္ဓာကပြတာဩကောင်းတာတွေပြောတာလားမကောင်းတာလားမကောင်းတာလားဒကာရမတွေအဲ့ဒါလို့ဒီခန္ဓာကိုယ်ထဲမှာထင်ရှားရှိနေတဲ့ ယုံနံဓမ္မသင်္ခါရတရားတို့ရဲ့အမြင့်မပြပြောင်းလဲတဲ့သဘောလေးကနေလဘောလေးတွေကိုလှမ်းလို့လှမ်းလို့လှမ်းလို့မြင်မှန်များလာတဲ့အတိစွာသည်ဘာတကပြိမ့်မဲ့အတိအတိလေးနှလုံးသားထဲမှာမြန်မြန်ပေါ်လာတဲ့ပုဂ္ဂိုလ်ဘဝသည်ဘာဖြစ်တဲ့ဘဝအတိပဲရှိမဲ့ဘဝနော်ဘာဖြစ်မဲ့ဘဝတော့အဲတော့အတိပဲရှိတဲ့တရားလေးတွေအတိပဲရှိတဲ့ ကိုယ်တို့စွာလေးတွေကိုအမြဲတမ်းဘာလို့ပြီးနေရမယ်ဖြစ်ပြီးနေရမယ်အမြဲတမ်းဘာလို့ပြီးနေရမယ်ဖြစ်ပြီးနေရမယ်
ကဲကြည့်လေအခုတရားဝဲမှာလာရောက်ပြီနေတဲ့အခါတရားဓမ္မအများကြီးစိတ်ထဲမှာကာယကံကုသိုလ်တွေမဖြစ်နေဘူးလားဖြစ်နေပါဗျာဝစီကံကုသိုလ်တွေမရနေဘူးလားမရနေပါဘူးမနောကံကုသိုလ်တွေမဖြစ်နေဘူးလားဖြစ်နေပါဗျာတတိယလောဘတွေဘာဖြစ်နေတယ်ဖြစ်နေပါဗျာဒေါသတွေဖြစ်နေပါဗျာပါပြေလို့ငြိမ်းတယ်လေမိတရားအတိကြောင့်တရားအတန်ကိုကြားနာနေရလို့ ဟုတ်တယ်နော်အဲ့ဒီညီအေးတဲ့တရားစွန့်လေးတွေကိုခဏခဏဘာလို့ပြီးနေရမလဲခက်ပြီးနေရမယ်နော်ညီတဲ့တရားတွေဘာလို့ပြီးနေရမလဲတရားဆိုတာသူတပတ်ပါးပြားမှာလမ်းမဆုံးစေနဲ့ချင်းဟောရှင်းလားတရားကဘယ်မှာကြည့်နေရမလဲထိုင်ကြည့်ပါဘယ်နေရာပဲသွားသွားဘယ်နေရာပဲရောက်ရောက်ရောက်တဲ့နေရာလေးမှာ ခန္ဓာကိုယ်တတိကတ္တာကြည့်ပါဒကာရမတွေအရေးကြီးတယ်နော်အာဘာလို့များဒကာရမတွေဒီလိုဟောနေရတယ်လဲရှင်ပြပါဠိတွေရွတ်ပါတရဆယ်ပြီးတော့နားထောင်ကောင်းဟောပါလားဗျာတပည့်တော်ဒီတရားညာတာခက်ပြင်းပြင်းဖြစ်နေပြီဖရာလို့ပြောစရာရှိတယ်မဟုတ်ဘူးဒကာရမတို့ဒါခန္ဓာကိုယ်ညံသွင်းပြီးနေတာနားလည်ပြီနော်တို့ရဲ့ခန္ဓာကိုယ်ကြီးဟာကောင်းကျိုးတွေလားဆိုးကျိုးတွေလား ကိုယ်ကိုခန္ဓာကြည့်ပြီးတော့ဖြေပါနော်တို့ခန္ဓာကြီးဟာကဲကောင်းတာတွေပြောနေသလားမကောင်းတာလားကောင်းတာတွေပြောပါဗျာရုပ်ခန္ဓာကလည်းမကောင်းဘူးနံဆိုတဲ့စိတ်ကောတနေ့နေ့လောဘတကလောဘဒေါသတကဒေါသအနေလားအများကြီးလားအများကြီးပါဗျာဖြစ်လိုက်တာစိတ်မှာလောဘတွေဒေါသတွေမောဟတွေမာမနာအိတ်တာမိတ်ဆေတွေရတယ်အဲ့ဒီအိတ်တာမိတ်ဆေစားကြည့်တဲ့အာကုသို့ကံတရားတွေကောင်းကျိုးပေးမှလားဆိုးကျိုးပေးမှလား အာကုသိုလ်တွေဘာလို့ရမလဲ။ဘယ်နိုင်အောင်ဘာနဲ့နေရမလဲ။တတိနဲ့နားလည်ပြီနော်။အာကုသိုလ်တွေပယ်ဖို့ဘာလို့ရမလဲ။တတိနဲ့နေပါ။ဘုရင်မနဲ့ဖြင့်ကြာမှာ။မိုက်သူခန်းခြိုက်သူဆန်ဆိုတဲ့တရားဟောပြီးမှဖြစ်ပါတယ်။ဒါကြောင့်မို့လို့မိမိရဲ့စိတ်စဉ်ထဲမှာခန္ဓာရဲ့ဖြစ်စဉ်ကလေးတွေကိုဘာလေးနဲ့ရှင်ရမလဲ။ ရှင်တွဲပြီးတော့တမနေရရနမနေရရသုံးမနေရရငါးမနေရရနေရာတိုင်းနေရာတိုင်းမှာနောက်ဆုံးမှာအိမ်သာတက်တောင်မှဘာလေးနဲ့နေလိုက်တရားလေးမှတ်နေမယ်ဆိုရင်ဒကာရမတွေအဲ့ဒီအချိန်မှာဘယ်ဘာတကားပွင့်နေတယ်နေပါတကားပွင့်နေတယ်မလုံနဲ့လေနားမယောင်နဲ့တရားမှတ်လို့အပေတကားပွင့်နေသွားရောပေါ့ဗျာ ဟုတ်လားတရားဒီနေ့နေတဲ့ပုဂ္ဂိုလ်တွေဘယ်ကိုသွားဘာတကားပွင့်နေတဲ့ခန္ဓာကိုယ်ဘာလေးနဲ့စောင့်ကြည့်လို့သူတို့ဘာအကြောင်းလားကိုယ်အကြောင်းလားဘာသူဖြစ်စဉ်ဘာနဲ့ရှင်ဟောခန္ဓာဖြစ်စဉ်ဉာဏ်နဲ့ရှင်တော့ခန္ဓာ၅ပါးကဘာသစ္စာ လမ်းပြီးတော့အကဲခတ်ပြီးကြည့်တဲ့ဉာဏ်လေးကသိနေတာရာဂဒေါသမောဟတရားတွေဒီတင်ကငြိမ်းတာသူတို့ဘာကငြိမ်းပေးတာလားကိုကျင့်လို့ငြိမ်းတာလားရှင်ကိုရှင်ရလားဒါကြောင့်တရားဓမ္မပေါ်သူတော်ကောင်းတို့တရားဆိုတာလေထဲပံများကြီးပြည်လာကောင်းဝင်ကမိုးတွေရွာပါများအင်းဒီချောင်းတွေမှာပါဖြစ်လာတယ် อ่าเยรีปิฉันนาตุลุเวเตียสุราแท้ปันมาบาผิดล่ะเตมะเนยะยิเตมะเนแท้ไล่เตมะเนยะเนมะเนแท้ไล่พะยาชื่อมองมาเตียชื่อดาหมะปูเนาะเอาซุมากะละแทนเล่มาถ่ายหมัดไล่ซี้จานเล่6ตะกะหมัดไล่นั่นแหละพี่เนาะเบ้ตั้วตั้วเบ้ลาละดะการะมะนี่บาลีทาไปไล่ไปเนาะฮ้อไปได้เนียไรมาตะดีเนตาส่งจี้บา นั่นแหละพี่เนาะเตียที่เบมาရှိတယ်ခန္ဓာမှာရှိနေရာတဲ့မှာကြီးတာဖို့လို့နားလည်ပြီเนาะနေစဉ်အာထုတ်တတ်ဖို့လို့နေစဉ်မလုပ်တတ်ဖို့လို့အေးဈေးဆိုင်ထဲမှာဆံရောင်းနေခက်တာကလူမလာတဲ့ကတရားလေးမှတ်နေလိုက်လူလာတဲ့မှာရောင်းလိုက်တရားတစ်ဖက်ဓာတ်တစ်ဖက်ပေါ့တရားတစ်ဖက်တစ်ဖက်ကဈေးလဲရောင်းလိုက်တစ်ဖက်က မကောင်းဘူးလားအာကြီးကိုပြန်ဆက်တာရှင်ကိုရှင်ရလားအကုသို့ကို
ကုသိုလ်နဲ့ဖြစ်စည်းလိုက်တာရှင်ဟောရှင်ရင်လားအာကုသိုလ်တွေဘယ်လောက်များများတကားဓမ္မတို့ပိစာနန္ဒရိယကံကလွဲရင်ဒီအာကုသိုလ်တွေကိုဝိပဿနာဉာဏ်ကနိုင်တယ်နော်ခန္ဓာမှာအညစ်အကြေးကိုဘယ်သူကနိုင်လဲဆရာပါဘုရားအာကုသိုလ်ကိုဘယ်သူကနိုင်လဲဆရာပါဘုရားရည်ကနိုင်တယ်တခုတည်းမပြောနဲ့ခန္ဓာမှာအညစ်အကြေးကိုဘယ်သူကနိုင်လဲ ยีก็နိုင်တယ်วิปัตตนาတော့မဟုတ်ဘူးเนาะသူ့နေရာတည်းသူ၃ပါးဖြစ်မှာဟုတ်လားအညစ်အကြေးကိုဘယ်သူကနိုင်ယောဂါကိုဘယ်သူကနိုင်အာကုသိုလ်ကိုဘယ်သူကနိုင်ကုသိုလ်ကနိုင်တယ်ရှင်းပြီเนาะဒါကြောင့်မလို့ဒုဒ္ဒဂရမမြားရဲ့ခန္ဓာကိုယ်ထဲမှာတက်တက်လုံးလုံးလာခဲ့တဲ့အာကုသိုလ်တွေကအနည်းလားအများကြီးလား အဲ့ဒီအာကုသိုလ်လေးတွေကိုဘာနဲ့စေကြောရမလဲ။ရှင်းပြီနော်အာကုသိုလ်ဘာနဲ့စေကြော။ကိုစေကြောတော့ခန္ဓာကိုယ်သတိကြကြည့်လိုက်တဲ့အခါမှာတို့ရရှိတဲ့ခန္ဓာကိုယ်ဤသည်ဆင်းရဲသလားချမ်းသာသလား။ဆင်းရဲပါဘူး။အဲ့ဒီကတ္တဂရမတွေခန္ဓာကိုယ်အကဲခတ်ဖြေပါ။ခန္ဓာကိုယ်ညံလေးနဲ့ထောက်ပြီးဖြေပါ။တို့ရထားတဲ့ခန္ဓာကိုယ်ဤသည်ဆင်းရဲနေသလားချမ်းသာနေသလား။ แกบ่าจ้องซินเยได้ขันธ์ยัดท้าบาลีบาลุซินเยได้ขันธ์จียัดท้าบาลีซินเยสีดัดต่ออาจารย์นี่ကိုโจ้ษาလို့ซินเยနေရတာပဲတကယ်ချမ်းသာစီတတ်တဲ့အကြောင်းတွေကိုโจ้ษาမယ်ဆိုရင်ကိုလူချမ်းသာကိုချမ်းသာလို့မဆိုဘူး နတ်ချမ်းသာကိုချမ်းသာတယ်မဆိုလိုဘူးပစ္စည်းဥစ္စာချမ်းသာကြွယ်ဝတာကိုချမ်းသာတယ်လို့မဆိုလိုဘူးဘာရှိမှချမ်းသာတယ်တရားအသိရှိမှရှင်းပြီနော်ဘာရှိမှတော့တရားအသိရှိမှဟိုပစ္စည်းဥစ္စာတွေကအလုံးပြစ်ထားခဲ့မယ်တရားအသိကဘယ်ကိုထိပို့မှလဲလဲယဟန္တာဖြစ်တဲ့အရှင်ထိတရားစွမ်းကကိုယ့်ကိုအဖော်ကောင်းဖြစ်ဘူးလား အဲ့ဒီတရားသီးလေးတွေခန္ဓာကိုယ်ထဲမှာမြန်မြန်ရှိလာတဲ့ပုဂ္ဂိုလ်ဘဝသည်ဘာရှိတဲ့ဘဝဘယ်အချင်းချင်းချုံတော့မယ်နော်ကုသိုလ်တရားလေးတွေပြေးဝလာတဲ့ပုဂ္ဂိုလ်ရဲ့စိတ်စဉ်ထဲမှာဘာရှိတဲ့ဘဝကုသိုလ်ကောင်းမှုတရားတွေမရှိတဲ့ပုဂ္ဂိုလ်ရဲ့ဘဝကဒါကြောင့်အတိတ်ပဲမဲတဲ့ဘဝမှအတိတ်ပဲရှိတဲ့ဘဝဖြစ်အောင် ကျိုးစားနိုင်ကြပါစေလို့ဘုန်းကြီးတို့မေတ္တာပို့ရင်ဒီနေ့ပထမနေ့ဒီလောက်ဆိုရင်ပြေစုံလုံးလောက်ပြီကဲလက်အိုရှိဩသာယောမဇဏတတ္တမံပฏิပတ်တိသဣဒါကာလံဒုက္ခယံတုပါလင်တုဇိနာသာသနံပฏิပတ်ပฏิပတ်တုသောတတ္တမိသသူတော်ကောင်းတရားတို့သာလျင်ဩသာကျိုးစားအားထုတ်လေရှိကြပါပေကုန်သော ยีมาสนะอัจฉิยังชินุอาลังกุงตอตะกะระมะปองตุรากองโตติทุกขายันโตจังมาจินฉันตาจินฉิยะกงติวันโตผิดจะบาสิองค์ตะดิอิทากาลาชีเมนสวาตอกาลาบาลุสีนะตาตนะพะยาจินกุรอมะจิเลเซงาวาไตนันทุรณโนมุเกเตปริยัตติตาตนะปริปัตติตานะปริเวทตานาโตมะจิโกปาลินโตสร้างช่องแหน่งจะบาสิองค์ตะดิ ဝါပါလေတုကိုနဲ့အတ္တမငဲ့ွက်ပဲသာသနာတော်အကျိုးကိုများဤကိုယ်၍ကောင်းစွာမှတ်သွေးဆောင်ချောင်းနိုင်ကြပါစေကုန်သတည်းကဲအလုံးတစ်လောကလုံးကိုမေတ္တာလေးပြန်လည်ပြီးလွှမ်းခြုံကြရအောင်လူနဲ့ပြန်မှာတတဝါ ချမ်းသာကိုစိတ်ငြိမ်ကြပါစေချမ်းသာကိုစိတ်ငြိမ်ကြပါစေအန္တရာယ်ကင်းပေးတွေရှင်းလက်ငင်းချမ်းသာကြပါစေအလုံးတတဝါအလုံးတတဝါမေယံကွာချမ်းသာကိုစိတ်ငြိမ်ကြပါစေ အန္တရာယ်ကင်းပေးတွေရှင်းလက်ငင်းချမ်းသာကြပါစေလက်ငင်းချမ်းသာ
Ko sait na phya. Ko sait na phya. Diyan kwa. Diyan kwa. Kya ma ja wa si. Ko sait na phya. Ko sait na phya. Diyan kwa. Diyan kwa. Kya ma ja wa si. เมตตานะโลกุสีโตสิ้นเปลืองจะบาสิสิ้นเปลืองจะบาสิเมตตายันตุเมตตายันตุโดตะมุอภูกินบาสิเมตตายิจังโกสีเพียงโกสีเพียงอีจังจะบาสิ ขันธีนะโลกุสีโตสิ้นเปลืองจะบาสิสิ้นเปลืองจะบาสิโยมเมตตาสวนกุสีตาสวนกาวาลวันญิงจังจะบาสิสิ้นเปลืองจะบาสิโยมเมตตาสวนกุสีตาสวนกาวาลวันอีจังจะบาสิ ที่ดูอยู่ยาอมตะเขมันอมตะเขมันอีนิพพานโกอีนิพพานโกเอกังทุจฉ์ยောက်สีตองยောက်สีตองยะนี้ยะคุยะนี้ยะคุอยู่ๆตะเมียเมียบากะโก มีบาสยาโยตานะโกมาส่องแจโกมาส่องแจโกซ้องนักกะอะยิงสะอยู่ชีตะเมียลงโซบงตงเสตติบงตงเสตติเพียงตะเมียชีชีตะเมียวินิยะโร ยาจาวาสิยาจาวาสิอิงาเวทีอิงาเวทีญาฤตารุญาฤตารุขอสิตอขอสิตอ32ตะบงจิ้นเลจะกงตอวินิยะวินิยะทุกขิตาทุกขิตาตัตวะมันตะเมีย อนันตะโรโกกุโตปุโลกุโตปุโลจนุตโตกะอมยะกุโตเมเวโลอิอมยะยาจาฤอาโลชันตาจาบาสิโตอาโลจาจาตะเมียสีสีตะเมีย อเมียอเมียอเมียอยู่รอมูจาบาลงลออาลุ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 จาจาตะเมียสีสีตะเมียอเมียอเมียอยู่รอมูจาบาลงลอ อาลุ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 จาจาตะเมียสีสีตะเมียอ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 ยู่รอมูจาบาลงลออาลุอาลุอาลุแกอาลุโกสิเนี่ยจำมาชันตาละกูระบองเตยาลุเปียเมียมาเปียมวยเปียวในจาบาสิ เราเป็นกันแต่ยังกันแต่อันใดกันแต่สวยกันแต่เจ้าหน้ากันแต่ขยันเราไม่รู้ละเจ้าหน้าพันเสียงยันว่าต้องแล้วก็ลักก็ลักก็อยู่นั่นแหละอันนี้เราพิจารณาจาวาสิ